ရစားသုံးမှုများတဲ့မြန်မာနိုင်ငံမှာကွန်ဆာပီကွန်ဒရီထွေးတဲ့မြေငွေဟာမဆန်းပါဘူး။ကွန်ဒရီထွေးတော်ကိုစီကံတကြနဲ့ထွေးဖို့စီပင်ကလည်းအတိပေးမှုတွေပြုလုပ်နေပေမဲ့စီကံမဲ့တထွေးနဲ့ကွန်ဒရီထွေးတာတွေဟာရှိနေသေးပါ။ဒါပေမဲ့အခုအချိန်မှာဒီအပြုတ်မှုတွေကိုတူဦးချင်းစီကိုယ်တိုင်ကအဆောင်ထိန်းလိုက်နာဖို့လိုနေပါတယ်။လက်ရှိဖြစ်ပွားမှုနှုန်းမြင့်တက်နေတဲ့ COVID-19 ကိုကာကွယ်ဖို့အတွက်လည်းလက်ဆီးဖို့အပြင်တထွေးကွန်ဒရီထွေးတဲ့နေရာတွေမှာတတိထားဂရုပြုဖို့လိုအပ်ပါတယ်။သွားရင်လာရင်ထွေးလိုက်တဲ့တွေတွေမှာယောဂါပိုးတွေပါဝင်နေခဲ့ရင်ပတ်ဝန်းကျင်ကိုပြန့်နှံ့ဖို့ပုံမလွယ်ကူလေလို့ဆိုပါတယ်။ဇာတို့ဒီကိုဗစ်ပဲဖြစ်ဖြစ် infection တစ်ခုခုယောဂါပိုးတစ်ခုခုကဖြစ်စေဘယ်ရနေလာလဲဆိုတော့လက်ဆေးပါလို့ပြောရတာကလက်မှာကယောဂါပိုးကပ်ပါလာတယ်လို့ဆိုတော့ဒီလက်ကယောဂါပိုးကဘယ်ရလာလဲဆိုတော့ဇာတို့ခုနကပြောတဲ့ပိုးတစ်ခုခုကိုဇာတို့ထိမိလိုက်လို့ပေါ့ဆိုတော့ဆရာမကနှာခေါင်းနေပြီးတော့မှဆရာနဲ့ဟတ်ချိုးလို့လိုက်တယ်အဲ့ဒီမှာဆရာမအမုံမွားလေးတလိတရလာကတ်တာကိုယောဂါရှိတဲ့အမုံမွားတလိကဆရာတို့ဒီမှာကတ်လို့ဆရာတို့ကဒီကောင်ကနေပြီးတော့မှဆရာရဲ့နှာခေါင်းရဲ့မျက်စိရဲ့ပါးစပ်ကိုဆရာထိမိတော့မှကူမှာဒါကဆရာတော့ပေါ့အဲ့ဒီလိုပဲဆရာတို့ကိုကကွန်ထရိုးထွေးလိုက်တာဖြစ်စေတလိကထွေးလိုက်တဲ့ဖြစ်စေကိုကထိမိရဲ့သိရဖြစ်စေမသိရဖြစ်စေထိမိလိုက်တဲ့အနေအထားကြောင့်ကိုယ့်လက်မှာပါနိုင်ရင်ထိလာပေါ့ဒါတော့ကွန်ထရိုးတဲ့အလေးအကျင့်ဒီဆရာတို့မြန်မာလူမျိုးတို့ကမဆန်းလို့သွားဖြစ်နေတာပေါ့ကွန်မြင်ရစားတာပေါ့တော့ဒါမှဒီလိုမျိုးအချိန်မှာပို့ပြီးတော့မှကိုဇာတ်သတိထားရအောင်မယ်ဒါမှမဟုတ်ဒီချိန်မှာဇာတ်ကမေတ္တာရခံကျင်တာကတော့ကွန်စားတဲ့လူပဲဖြစ်ဖြစ်ကွန်ထရိုးတဲ့လူရဲ့အလေးချင်နေသည်ဇာတ်တို့ကိုကဒီချိန်မှာမရှောင်နိုင်ဘူးစားဖို့စားမယ်ဆိုရင်ကိုသက်ဆိုင်ရာအိတ်ကလေးတွေဇာတ်တို့ကကျူသွားစေချင်တယ်နောက်တစ်ခုကကွန်နှစ်နာစီးနေတဲ့ချောင်းဆိုးနေတဲ့ကိုကလည်းဒီလိုမျိုးဖြစ်နေနေမယ်ဆိုတော့ကိုကိုသူများကိုမကူးဆက်အောင်ဟုတ်ဒီစိတ်တက်လေးနဲ့ပေါ့နော်တာဝန်ယူတဲ့စိတ်လေးနဲ့နှာခေါင်းစည်းလေးတက်ပြီးတော့မှဆိုတော့ဒီချိန်မှာကွန်စားပါကွန်ထရီထွေးပါလို့ကွန်စားကျင်တယ်ဆိုလည်းချောင်းဆိုးကျင်တယ်ဆိုလည်းနှာခေါင်းစည်းတက်ပြီးတော့မှပဲဆရာတို့စားပြီးပါကွန်ထရီထွေးကျင်တယ်ဆိုလည်းကိုတိုင်ယူလာတဲ့ plastic tape ပဲဖြစ်ဖြစ်အဲ့ဒီတစ်ခုလည်းမှပဲထွေးပြီးမှသေချာစီးပြီးတော့မှပဲသက်ဆိုင်ရာအမိုက်ပုံမှာစနစ်တကျဆုံးပြပေးပါလို့ပဲဆရာတို့ကမေတ္တာရက်ခံချက်ပါတယ်လူတယောက်ကဒီလိုပုံမှန်ကြည့်လိုက်အောင်လည်းမသိတာဘူးလေဒီအခုယောဂရှိတဲ့လူကြောက်ကွန်စားသည်ဖြစ်စီကွန်စားသည်သူကအခုတနေရာကိုထွေးလိုက်တယ်တနေရာကိုထွေးလိုက်တော့ကလေးဆိုတာစော့ကြတာပဲကျောင်းညီလေးလည်းရှိတယ်အဲ့တော့ကလေးစော့တော့အဲ့ကွန်ဒရီလည်းပေးမှာပဲပြီးလို့ချင်းကျောင်းအဲ့ကလေးရတဲ့စင်ကျောင်းလူကြီးမိဘတွေကူမယ်လူကြီးမိဘတွေဒီလိုပေါ့အဲ့လိုပြန့်ကုန်မယ်အဲ့လိုဇရွေးတွေစနစ်တကျထွေးဖို့အရန်လိုအပ်တယ်အဲ့တော့ကျွန်တော်ကအခုကွန်မစားနဲ့လည်းကျွန်တော်ကပြောလို့မရဘူးလေကွန်စားစားပြီးကိုစီကန်းလေးနဲ့ကိုပေါ့အိတ်လေးတဲ့အမှန်နဲ့အိတ်လေးတဲ့တော့ထွေးပြီးလို့ရှိရင်တိတ်တိတ်ချအမိုက်ဘုံလေးနဲ့လွတ်ပြစ်အမိုက်ဘုံနဲ့လွတ်ပြစ်ပြီးလို့ရှိရင်သူများကြီးပြလို့ရင်သူများကြီးလည်းဒုက္ခမရောက်အောင်ပေါ့သူများကြီးလည်းဒုက္ခမရောက်အောင်မျိုးတော်ကြီးလည်းတန်ရှင်းအောင်လို့ကျွန်တော်အဲ့လိုပဲကြံပေးရတော့တေချာလေးပဲစနေကြအိလေးနဲ့ထွေးအိလေးနဲ့ထွေးစနေကြလွတ်ပြစ်ဖို့ပါအញ្ញာတော့ကုန်းတော်စားတယ်ပေါ့နော်အခုတော့စီမံချက်လှုပ်ထားတော့မစားတော့မစားတော့ထို့စားခဲ့တဲ့ငါကလည်းဘူးနဲ့ထွေးတယ်အမိုက်ဘုံနဲ့ထည့်တယ်ကြွကြွကြီးနဲ့ထွေးတယ်အမိုက်ဘုံနဲ့ထည့်ပြီးတယ်ပေါ့နော်သူတို့လည်းကိုယ်လိုပဲပေါ့နော်အခုလိုစီးနေကန်းတဲ့လေးတွေအမိုက်ပုံးလေးတွေမှာထွေးစေခြင်းနဲ့မှာအိတ်လေးဘူးလေးတွေနဲ့ပေါ့ထွေးထည့်ပြီးတော့ထားစေခြင်းနဲ့လမ်းမှာပြစ်ထွေးတာလို့ပါလို့ပေါ့မပြစ်စေခြင်းလို့ပေါ့နော်လမ်းမှာပြစ်ထွေးသွားတယ်နောက်ဘေးလူလည်းတတိကောက်ဖြစ်တယ်အနောက်ဆက်ဖြစ်တာပေါ့နော်အဲ့လိုကားပေါ်တွေမှာလည်းပြစ်ထွေးတာလို့သူများကိုညစ်ပတ်တာလို့ပါလို့လည်းကိုကြားမိတာပေါ့နော်စီးကန်းရှိဖို့ပဲလိုတယ်ပေါ့နော်ဒါမှလည်းကျန်းမာရေးကောင်းလို့ရှိရင်လူလည်းနေရထိုင်ရတာယောဂပုံမှာကိုယ်မကပ်ဘူးပေါ့နော်အဲ့လို